အဲတို့တော့ dress code ထဲမှာ gangster ပုံစံဆိုတော့ကိုဘယ်လိုမျိုးကြီး gangster လည်းမဆန်ချင်ဘူးပေါ့နော်အဲ့တော့နည်းနည်းလေးအာ high ဆန်လေးဒါပေမဲ့လည်း gangster ဆန်လေးဝင်လာပါဘူးကျွန်တော်ကအစ်စ်ကိုတက်ပြရပြောပါနည်းနည်းကြီးနေမှာလေအကြီးရအဲ့လားပြောပါအေးပါဘူးဟုတ်ပါဘူးအေးလုံးမေးမအေးလို့တင်တာအဲ့စိတ်ရင်မကူရေးစိမ့်တာဘာလို့လဲဆိုတော့ဘာသိဘူးအဲ့လိုမျိုးလေရှင်နဲ့အထီးတွေ့နေလို့ရှင်ပျော်တယ်အဲ့လိုမျိုး relax ဖြစ်သွားတယ်လို့ခံစားရတယ်အဲ့ဒါအကြောင်းပေါ့ဟုတ်အဓိကရည်ရွယ်ချက်ကတော့ဟုတ်ဘာရည်ရွယ်ချက်မှမရှိပါဘူးဒါအဓိကကတော့ပွဲနဲ့လိုက်ဖက်တဲ့နောက်ပိုင်းလေ AC ဟိုလိုမျိုးအရင် dress တွေဒီ cocktail dress တောင်မှပထမဦးဆုံး cocktail dress တင်တယ်ခလာသုံးလားလောက်အတော်တွင်းမှာလေ AC အရင်တော့ဆိုလို့ရှင်ကMiss Beauty Queen ဆိုတဲ့အပေါ်မှာအိစီအနေနဲ့အမြဲတမ်းဒီ dress တွေဝတ်နေရတာပြင်းလာတော့ဟိုတံပွင့်ပြီးသွားတဲ့ကာလမှာလေဂျင်မောင်းမီအတူအဲ့လိုမျိုး fashion season လေးပဲဝတ်ဖြစ်တော့တယ် smart casual လေးပေါ့နော်ဒီမှာကျတော့ပုံမှန်ဆိုကွက်တက်ဆိုလို့ရှိရင်အကြီးကြီးဝတ်လာမှထဲဝါလို့ထင်ကြရတယ်အဲ့တော့ဘာပြောပြောပေါ့ပါလေးလေ fashionable ဖြစ်တယ်ဆိုတာလေးကြားကျင်တယ်ပြီးတော့ဒီ dress တွေကကျတော့ဒါ occasion လေးမှဝတ်တာတိုက်တယ်အိစီကဘာလို့လဲဆိုအိစီအဲ့လိုကာမျိုးတွေပူကြည့်ကျင်တယ်drama တွေပါရတခါလေးကြာရင်ကောင်းတာပေါ့ဒါပေမဲ့လေ AC စိတ်ကကြတော့အမြဲလေဟို stress ပြီးနေတဲ့အပိုင်းမှာပါတော့အဲ့လိုမျိုးလေးတက်လက်ပြီးတော့လေဘူးဟာဖြစ်နေတဲ့ဟာလေးကိုသဘောကျတယ်ပေါ့နော် motivation ဖြစ်တာပေါ့ကိုအားကျရတဲ့ပုံစံမျိုးလေးပေါ့တခါလေးကြာမငိုချင်းဘူးလေမငိုချင်းတဲ့ချိန်ကျတော့ရှိကိုကိုထိတ်တင်းထားပြီးဟာအဲ့လိုဖြစ်အောင်နေမယ်ပေါ့ဘာလို့တော့မဟုတ်ဘူးပေါ့နော်တို့လိုမျိုးလိုက်ပြီးတော့ရန်ကားနေတာမဟုတ်ဘူးပေါ့နော်ဒါပေမဲ့တို့လိုစိတ်ကြက်ပေါ့အဲ့လိုမျိုးလေးရောအကြည့်ဖြစ်ပါတယ်ဟုတ်အဲ့လိုဘယ်လိုပြောမှမသိဘူးအရင်ကခေါ်ပြီးတော့လေအားလုံးကိုထိန်းချုပ်ထားနိုင်ပြီးတော့လေအားလုံးပိုင်နေတဲ့မိမတယောက်အဲ့လိုမျိုးပေါ့ဟိုဘသူဘယ်ဝါရဲ့ဘာမှမဟုတ်ဘူးကွာကိုတယောက်တည်း independently strong ဖြစ်နေတယ်အဲ့လိုမျိုးလေးဖြစ်စေတယ်ဟော overpowering character ပေါ့နော်ကိုအဲ့ character ကိုမြင်လိုက်လို့ရှိရင် wow ငါအဲ့လိုမျိုးဖြစ်ချင်တယ်ဆိုတဲ့ character မျိုးအစ်လုပ်ချင်တယ်အကောင်နဲ့ပုံဖို့ဆိုတာကကန်လက်မရမှာလေဒါပေမဲ့အင်စီအနေနဲ့ကဒါဖြစ်လာမှာပါဟိုအင်စီပုံစံနဲ့လည်းအဲ့လိုမျိုးလေးပဲ live ဖြတ်တယ်ထင်တော့အင်စီကတော့လေ guide တယ်ဆိုလို့ရှိရင် selective လုပ်ပြီးတော့လေအင်စီဟောပေါ့နဲ့ live ဖြတ်ဆုံးပြတာလို့အကောင်းဆုံးဟာလေးပဲရွေးချယ်သွားမယ်ဖြစ်လာမှာပါအဲဒီနေ့ပတ်သက်ပြီးတော့ AC ကအခုချိန်ကြီးဟိုဟာအဲ့အတော်တွေမှာ plan ကမရေရမသေးချာဖြစ်နေတယ်လို့မသိသေးပါဘူးဟုတ်တယ်ပါ family အသားတွေရောဘယ်လိုဘယ်လိုမှန်းထားအချင်းနဲ့ပုစိတ်ကောင်းဟိုပြီးတော့မပြေးချင်းဟာမသိဘူးမသိဘူးအကောင်းဆိုင်တယ်နမိန်ပြောချင်ဘူး AC ကိုအရင်ချစ်တဲ့ပရိသတ်တွေက AC ဘာလို့လို့အားပေးမှာပေါ့နော်အားပေးမှာဆိုတော့ဟိုဒီနှစ်ပိုင်းမှာရုပ်ရှင်ကားလေးရိုက်ဖို့ရှိရယ်ပေါ့နော်အဲ့ဒါတွေကလည်းရိုက်တယ်ဆိုပြီးတော့ရိုက်တာမဟုတ်ပဲねအယုံနဲ့ရိုက်တာမဟုတ်ပဲねပေါ့နော်တကယ် insecurity စိတ်နှင်းသက်တဲ့ character ပြီးတော့စဉ်းညွန့်ဖလိုက်ခရရဝါးဖြစ်သွားတဲ့ character မျိုးလေးကို AC ဝေးချက်ပြီးရိုက်တာပေါ့နော်အဲ့တော့ကြောင့်ပြည်သက်တွေအကုန်လုံးအဲဒါကတော့ဒီနေ့ကတော့ exciting ရဖြစ်မှာပါပြီးတော့ဟိုဟာ taste string ကလည်းယုံတင်တော့မယ်ဆိုတော့မကြိုက်ရင်ပြရမှာပါ